ချိန်လို့ပြန်ဟုတ်တယ်ကိုလေးမဒီမှာလေးလာမကြည့်သေးလို့စောင့်နေတယောက်တည်းဆိုတော့ပြင်းနေရှင်ကိုလေးမဘာလုပ်လိုက်တာလဲမသိဘူးဟိုတယောက်တည်းစောင့်နေရတာဆိုတော့ပြင်းနေမှာပေါ့လို့ကျွန်တော်ကကူစောင့်ပေးမယ်လေအော်ဒီလိုလုပ်ပါလားဟိုဆိုင်ဆိုင်မှာတခုခုစားရင်လည်းစောင့်ရပိုကောင်းမယ်လေတူတယ်ပြီးတော့မှညီမလေးကိုအဲ့ဆိုင်မှာလာကြည့်ခဲ့နေတယ်ကျွန်တော်တိုက်ပါမယ်ကောင်းပါပဲအမလည်းမဲ့ကိုလေးကကျမကိုကူဆောက်ပေးရတယ်ဆိုတော့ကျမပဲကော်ဖီတိုက်ပေးရတယ်မဟုတ်တာပဲဗျာကျွန်တော်ပဲတကာခံပြရစီပေါ့ကြစော်ရီမမနိနိနိနံကြဘယ်တော့ရောက်လို့လဲဒီပေါက်ကြီးကရှောက်ပြောနေနေတော့ညီလာကျူလာနောက်ကြလို့မမတယောက်ဆဲစောင့်နေရတာကိုလင်းဝေရကူဆောက်ပေးမယ်ဆိုလို့ကော်ဖီဆိုင်ခုပဲသွားတော့မယ်အော်ကြည့်ပါအော်အခုကိုညီမလေးကရောက်လာပြီဆိုတော့ကူဆောင့်ပေးစရာမလိုတော့ဘူးပေါ့နော်ဟာဟာအဲ့လိုတော့မဖြစ်ဘူးလေရွေးချက်ကိုလုံးဝအပြတ်ခံလို့မရအောင်တော့ကိုကြီးဟိုကော်ဖီဆိုင်သွားပါမလားဒီချမ်းနဲ့ဗိုက်စာရဲ့အချိန်လေးကိုကြီးနဲ့မမနဲ့ကော်ဖီတောက်မာယာမုံစားကိုကြည့်ရမှာကြည့်ပါလေကြည့်ပါလေရှိရောမှန်းတယောက်ပဲဥဒေကိုလည်းမရှိနေမေရောမရှိကြတော့ဘူးဘာဆိုပေမဲ့တကယ်ချင်းဆိုလည်းတားမစဘူးဩဟိုဒါဆိုရင်ကျွန်တော်နဲ့ညီလေးနေလို့ပဲပေါ့။ဟိုကျွန်တော်တို့ကလည်းညီကိုနှစ်ယောက်ပဲရှိကြတာလေ။ဟိုပျော်စရာပဲရှိရှိ၊ဝမ်းနည်းစရာပဲရှိရှိ၊စိုးတိမ်နဲ့ကောင်းတဲ့ကြံစီလို့ဒီညီကိုနှစ်ယောက်ပဲ။ကိုကြီးကလည်းမမရှိရပဲ။နောက်ကမမနဲ့တိုင်ပေါ့။ဟုတ်လား။အဲ့တော့ကိုလေးကလည်းတကယ်ချမ်းသာမဟုတ်ဘူး။မမကလည်းညီမလေးအပေါင်းပြောတာလေ။ကိုကြီးနဲ့ကဒီနေ့မှတွေ့တာဆိုပေမဲ့စိတ်ထဲမှာရင်းနေနေတာကြာလာ။ပြောပါဦး။ကိုကြီးကြောင့်ဒီကပြောတာလေ။ကိုကြီးကလည်းဘာလို့ရှိနေလဲ။မမရွှေပေါ့။မမလေးအိမ်မှာဆိုရင်ကိုကြီးသားဝင်ဖွားပါနဲ့ပြောနေတာ။ဟောအဲ့လိုကြာလာတော့မာယာကျမပြုတ်ဝင်မယ်။စိတ်ရှိရင်ရင်းနှီးပြီးသားဖြစ်သွားတာပေါ့ကိုကြီးရဲ့။ဟောနောက်ရှိသေးရဲ့ဒီလား။ကိုလုံးကနမေကြီးရဲ့မမကြိုက်တဲ့မင်းသားလေး။ကိုကိုလင်းမောင်လည်းပူပါစေ။ကိုကြီးရဲ့နာမည်ကိုလင်းဝင်ကိုကိုလင်းဝင်နဲ့တိတ်တိတ်ခေါ်နေတာ။都不他说都不说了啊是是他跟你的没回来呀是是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 是ဒါဆိုလဲကိုလင်းဝေရရှင့်ကိုစားဘာလို့မပြောလဲကိုမကိုတယောက်ရှိတယ်ပြောပြခဲ့ဘူးလေဟိုနာမည်ကြတော့မာယာမမမေးတာအော်ပြီးတော့ကိုနဲ့ကလူချင်းတူမပဲအေးအေးစင်မင်းဆက်ပြေးမယ်ဆိုပြီးပြောတာအာခုလိုမျိုးဟိုလေးဦးလေးပဲတွေ့ရတော့လဲအစင်ပြေးသွားကြတာပေါ့နော်ဒီမာယာတယောက်လေးတောင်ရှင်းမရဖြစ်နေရတော့မင်းရောက်လာမှပိုရှုပ်ကိုကလည်းမရှုပ်ပါဘူးဟောဟိုအကူနဲ့မနဲ့ဟိုညီငယ်ညီမရဲ့ကိစ္စပြောပြပြီဟာလဲကွာညီငယ်ညီမဟိုတိုင်းသမီးကိစ္စလိုပဲလေကိုရာအခုညီနဲ့ညီမဆိုတော့ညီညီမကြီးပေါ့ဟုတ်တယ်မလားမိုင်ဟမ်မမဘူးရောင်းသွားတာမဟုတ်ဘူးပေါ့ဟုတ်တယ်လေဟုတ်ဘူးဟုတ်တယ်မမကော်ဖီတော့ယူမှာမမစားနေတော့ပြန်မယ်မစားတော့မမမမစားတော့လေမစားတော့တော့မမလာမမမတော့ကင်းပြပါအောင်နော်ဟုတ်ကော်ဖီတက်တော့လည်းကျေးဇူးတင်ပါတယ်ဟိုလေးပြန်တော့မယ်နော်ဟုတ်ကဲ့ပါမမမလောက်စားတော့တော့好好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 好
Tak sah. Ma, kalau betul mai lu tinggi ya. Ma, kalau jauh tu tak sah jila. Kau ni ada kujul lah. Okey. Ma, ma, anak ni ya posi. Di kau nama Joey. Okey. Joey ni posi tu lah. Di ni mah hei so hei, day so day ber. Mai jauh kau sah lah cari. ฉันก็รู้ไม่ดีว่าทาบาแล้วเอ๊ะจะมาเนี่ยบาทางกูอ่ะเบี้ยสิมาปาละเนี่ยปะสันมาแล้วหารูปเป้แกอ่ะโหเป้มาเนี่ยเสียเนี่ยมาปาลูกอ่ะงาเราเนี่ยปี่อ่ะต้องอยู่อ่ะเป้เนี่ยหลุดเปียวเลยไม่เป้บาอูเป้เนี่ยบาอูเป้อูล่ะเป้อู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 
没你这样过，没路了，小家一买的要个，那你也知道。哎呀，这路没搞懂，没把票钱了，啊？没得，要得，要得，那个，不行，没得，哎，下来，别偷呀！啊！ 妈妈，我又把东西给弄错了。妈妈，别误打误撞啊！你让偷看来，妈就这样的，因为……哎，来看妈，谁看妹妹？呀！啊！妈呀，来看了，哎，这样有谁看妹妹？我啊，你……啊！他都没有，没有了，那妈呀，这边妈呀，这边来，来，来，别！啊！ 你那个干的，你那个干的，要是要那么样耶，你老娘那不嘛带你去，你要不干啥啦？那老老阿五下面都来干没了？俺老都弄那里不干，你不好听。小张，你别别谁干了搞这的？干吧。哎，哪里嘛？哪了不？ 啊，就说应该呢，我们这条不是特别啊。哟。啊！妈呀，该开路该了咯。妈说的是这样子。哦，那老高呢？在家老干净呢，在那边都是老家干活英雄。好，现在给啥？各路单位的妈呀，哎，表姐都没找给我看啥来着呢？ 哎呀，好的，咱们马上不弄了，我妈妈媳妇变多了。对。嗯。妈呀，这个皮皮吧。皮皮不要，陪我一家子干，不要。不要的。不要的。哦，那我今天不要皮皮了。我打算买，我妈呀，今天我请你来，说，妈呀，给你拿皮皮吧，我弟弟妈的。 那我那样的呀，妈呀，我今天老气的，到底，哦，妈呀，这虎皮多么瘦喽，这哪里的虎肉那腌肉可不一样，哎呀，妈呀，为啥子那表皮要这么大？那，这哪里？这哪里？妈呀，这哪里？
老兄，你聊个吧。我来聊一下，是不？嗯，聊嘞。哦，我今朝在海边嘞，今朝聊聊人，不算多远，是不？对呀。你也是，这开火锅，我老贵上那边的比较，没别人往那屋头。俺那是不算多远，今朝啥软啥鲜啥软的，喏。对呀，我明天就将那个标往里挂。明天把鸡挂一溜没，溜的时间太了，是吧？明天那边我带没用的。没有过啊，我你过去追张图片。聊到了我过呀，我出门都跟你聊不了了，我今天身上哪一点没洗？啊？你怎么？你原先这样的，你还洗一天吗？他为什么可以在那么原先？今天路面没来哟，都是你的包家的，娘的！我今天啊，一路压的都是你，把东南亚么做的，我上路背着他，听那个嘛。第六十三单名的红烧牦牛背来嘛啦，是不？也没想，就让地上去啦。兄弟，没脾气呐，我没脾气，俺不了我。刘二当俺那边，俺阿龙办不办呢？没葫芦表来哪啦？俺想问哪里瓜？表妹家单名的哥呀，人家年龄也蛮大个呀。我七度里吧，七下就说，那我一桌身上了。嗯，你不瓜，表老爷来留守了嘞。表彰，后来真到了表彰，就彰我呀。哦，不过俺妈去年没有来，先留下。哦，哦，现在的奶奶不为人了了，哦，身体也老得慢一点，身体也不好。他们，哦，哦，不能留意身体，没有来，没有过。你到哪里？我还给咱奶奶不得了，我最近没去。啊，姑爷，这车开啥的嘛？对着嘛，也没几把哦。路也干也，到底是不是路了吧？我妈呀，我家里讲呢，人家亲生的，亲生对的，是吧？俺的家呢，本来讲对我来说的，对啥也没把握。俺的家哦，那半拍龙爷的，到底呀，俺的家不为了一几把的。妈，家里讲那个，家务没搞嘛，好了不啦？哦，妈。我到底是要查吧？别人的路啥标？还没。啊！把我弄的那标签忘不掉了，就那标来摘的。哎，妈的，就来请假了。把我标，他为了请假，我这标签来的。还没啊，那瓜，那路皮板了，没亲戚来见了的。你过去确实要拿表，那我就拿表表，你想拿多少？哎，妈的，就来请假了。面露愁眉的，拍他了，把表表没露呢，好比啊。这流氓的，也是林愁眉，这金毛拍他，流氓的。注意，那女的看到表情。老王不收，那是我们家姑爷，没有多少地方搞钱呀。啊，哦，没有，我姑娘把表来。说话别紧，我困在那老熊。啊，别别来，别嘛，别嘛，别嘛，别来。姑娘，姑爷们，我收不收？啊啊，六六六八六六六，喏，哦，你领人呢？姑爷帮忙收布呢，喏，谢谢，喏，多多。